အချင်းနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးအချင်းတွေမတောင်းပါဘူးရှင်။မစက်နေရတော့ဟိုပါဘောနည်းနည်းလူကြီးပုံစံလာပါတော့လူကြီးပုံစံလာအချစ်ကိုအဲ့လောက်ကြီးကောင်းနေမှာမရှိတော့ဘူး။ဟိုအလုပ်ကိုပို့ပြီးတော့ဦးစားပေးဒါပေမဲ့မစက်နေအချစ်ကိုအရင်တန်မိုးထားရမှာပါအဲ့လိုအချစ်ကိုတော့တန်မိုးတော့အရင်ထားရဲ။ဟိုဒါပေမဲ့ဟိုမစက်နေတို့အရွယ်မစက်တငယ်ချင်းတွေကတော့အိမ်အောင်ပြူလာတယ်ဘာညာတွေသူတို့စဉ်းစားတယ်မစက်နေကတော့အဲ့လိုမျိုးကိုကူကိုမပြုတ်ချင်ဘူးအဲ့လိုမျိုးလေအိမ်အောင်ပြုတ်ဖို့လည်းစိတ်ဝင်လာအောင်အဲ့လိုမျိုးပေါ့နော်ချစ်တာတော့ချစ်တယ်ဒါပေမဲ့ဟိုအိမ်အောင်ပြုတ်ရဲ့အရွယ်ရောက်သေးရလို့လည်းကိုကမခံစားရအောင်အဲ့တော့ပြောင်းသွားလားဆိုတော့ကိုကအလုပ်ကိုပို့ဦးစားပေးတက်လာရပို့ရင်းကျက်လာအိမ်ကအဲ့လိုမျိုးခလေးမဆန်တော့ဘူးပေါ့နော်အဲ့လိုမျိုးပြောင်းသွားပါတယ်ကျွန်တော်ကတော့အရင်ကြီးတော့အထုတလဲတော့ဟိုမပြောင်းစေတော့တက်ကတော့အရင်ရင်ခုန်တာပေါ့နော်အရင်ကိုခဏခဏရင်နေခုန်ခဏခဏအဲ့လိုတွေးကြည့်အကြီးလာတော့အဲ့လိုမျိုးလည်းမရှိတော့ပါဘူး relationship ပေါ်မှာတော့မစ္စနီအချစ်ထက်ပေါ့နော်နားလည်မှုတွေပြလေးစားမှုလူတွေကအဲ့နားလည်မှုတော့အငြင်းရှိတယ်တိကြရပါဘာမှမဲ့ဟိုအတောင်ကြောင့်အပြန်နဲ့လေးစားမှုကလည်းအရင်အရေးကြီးမယ်လို့မစံနေထင်ပါတယ်အမှန်တမ်းပြောရင်တချို့ရေဆိုရင်တော့ဒီရွယ်အိမ်အောင်ပြုတ်တယ်ပြောကြတာဒါပေမဲ့ဥပမာထားပါတော့မိန်းကလေးတယောက်စား25 24လောက်25အဲ့လိုလောက်ဆိုရင်အိမ်အောင်ပြုတ်တယ်လို့ပြောကြတာဘာမှမဲ့မစံနေကတော့အိမ်အောင်တော့မပြုတ်ပါမလားမသိဘူးအဲ့လိုမျိုးအမှန်တမ်းပြောအိမ်အောင်ပြုတ်တဲ့ဟာကြီးကိုခေါင်းထဲမှာကိုကိုမြင်ကြည့်လို့မရသေးဘူးပေါ့နော်အဲ့လိုမျိုးအိမ်အောင်ရှမဖြစ်ဖို့ဆိုတာလေအရန်ကိုစူးစမ်းရတဲ့အပိုင်းတွေလည်းပါတယ်ပေါ့နော်အဲ့လိုမျိုးထိဟိုကိုကမပြည့်မှုသေးဘူးလို့လည်းထင်ပါတယ်ဟိုပေါ့အဓိကကတော့ဟိုနားလည်မှုနဲ့ခုနမဆိုင်ပြောသလိုပေါ့နော်အပြန်အလှန်လေးစားမှုအရန်အဓိကကြတယ် respect မရှိရဲ့ relationship တစ်ခုကဘယ်လိုမှရည်ရှိမတည်ရဲပေါ့နော်အဲ့တော့အဲ့လိုမျိုးပဲပြပါတယ်ဟိုတယောက်ကဘယ်လိုတယောက်အချင်းမှာအတ္တကြည့်လို့မရဘူး relationship တစ်ခုမှာအတ္တကြည့်လို့မရဘူးကိုကကြီးပဲကိုကြာရွေးကြည့်လို့မရကိုပဲသူ့ပဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကြည်ရမယ်ချုပ်ချွေရရစ်တာရအဲ့ဟာရတကယ်တော့အစိတ်အတောက်တူလို့မဆန်နေထင်တယ်ပေါ့အဲ့လိုအမျိုးတင်ပေးသွားပါတယ်ဟုတ်မင်္ဂလာဆောင်နေဆိုတော့လည်းချစ်လို့ယူကြချစ်လို့အောင်တကယ်ယူရတာပေါ့နော်ဟိုလက်ထက်တယ်ဆိုတော့ဒါအရန်ချစ်ကြအောင်လက်ထက်ရအဲ့အတွက်ဟိုအချစ်တွေဟိုပါပေါ့နော်တတ်ဆုံးတိုင်အချစ်တွေကိုယင်ထဲမှာပိုက်ပြီးတော့နားလည်မှုရှိရှိနဲ့ဟိုတောင်းတောင်းအပြန်အလှန်လေးစားမှုနဲ့ပျော်ရွှင်ပါစေလို့ပဲမဆန်စတောင်းပေးချင်ပါတယ်ခုလောစရာတော့မဆန်နေဟိုအလုပ်တွေပဲလုပ်တချင်းတွေပဲလုပ်ဖြစ်မှာပါအဲ့တော့မဆန်ပိုကောင်းတဲ့တချင်းတွေရေးနိုင်ဆိုနေတော့ပြည့်တက်ပြီးတော့အမြဲစူးစမ်းနေပါရဲ့လို့အသေးလေးခွေလည်းအမပေးရတဲ့အပေးပါအောင်လို့ပြောချင်ပါရှင်